ပင်ငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animas Anime ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့နဲ့ဆက်ပေးမယ့် Anime ကတော့ Jujutsu Kaisen ရဲ့ Episode 18ကနေ21ထိပဲဖြစ်ပါတယ် Episode 18ရဲ့အစမှာတော့ Fushiguro နဲ့ Kamado တို့ကသူတို့မျိုးနွယ်ရဲ့ Jujutsu ပညာတွေကိုသုံးပြီးအပြင်းထန်တိုက်ခိုက်နေတာကိုတွေ့ရမှာပါတစ်ဖက်မှာတော့ Maki နဲ့တိုက်ခိုက်ခဲ့တဲ့ Miwa ကသူမရဲ့ဓာတ်ကို Maki လူရတာခံလိုက်ရလို့ကြောင်ပြီးရက်နေတော့ Inumaki က Megamaru ရဲ့ဖုန်းနဲ့သူမစီကိုလှမ်းဆက်ကအိပ်ပျော်အောင်လုပ်လိုက်တယ် Miwa ကိုအိပ်ပျော်အောင်လုပ်ပြီးထွက်သွားဖို့အလုံးမှာအနောက်ကနေခြေတံကြားတာနဲ့လှည့်ကြည့်လိုက်တော့သူတို့ရဲ့ပြိုင်ပွဲအရနှိမ့်နှင်းရမယ့်အစစ်နဲ့ကျင်စာကောင်ဟာခေါင်းပြက်နေခဲ့ပြီးအနောက်ကနေဟာနာမီထွက်လာတာကိုမြင်တွေ့လိုက်ရတယ်။အဲနောက်မှာဖူရှိကရိုနဲ့ခါမိုတိုက်ခိုက်နေတာကိုပြန်တွေ့ရမှာဖြစ်ပြီးသူတို့အနာကနေအတန်တစ်ခုကြားတာကြာအတန်လာရစီကြည့်လိုက်တယ်။မြင်ကွင်းကတော့ကြီးမားတဲ့သစ်ပင်တွေကအီနူမာခီကိုလိုက်လံတိုက်ခိုက်နေခဲ့ပြီးအီနူမာခီကတော့သူတို့ကိုတွေ့တဲ့အချိန်မှာထွက်ပြေးဖို့ပြောတယ်။တစ်ဖက်မှာတော့ချင်းနေကိုမသိတဲ့ဂိုဂျူတို့လည်းចောင်းသားတွေအနေရှိနိုင်ငယ်လို့ထင်တာကြောင့်ចောင်းသားတွေကိုကယ်ဖို့သွားကြတယ်။ဒါပေမဲ့ဂျင်စာကောင်ဖွဲ့ဝင်တယောက်ရဲ့အကာအကွယ်ဂျင်စာကြောင့်ဂိုဂျူကတော့ဂျင်စာနယ်မြေထဲကိုဝင်လို့မရခဲ့ဘူး။ဂျင်စာနယ်မြေထဲကိုဝင်သွားတဲ့အဖိုးကြီးနဲ့ဥတာဟီမဲကိုရန်သူကတင်းဆောင်နေခဲ့ပြီးအဖိုးကြီးကတိုက်ခိုက်ဖို့ပြင်ဆင်လိုက်တယ်။တစ်ဖက်မှာတော့ဟာနာမီရဲ့လိုက်လံတိုက်ခိုက်မှုကြောင့်ထွက်ပြေးနေခဲ့တဲ့ဖူရှိကရိုတို့လည်းဟာနာမီကသူတို့ရှင်းမှာရောက်လာတဲ့အချိန်မှာတော့ပြေးနေတာကိုရက်လိုက်ပြီးတိုက်ခိုက်ဖို့ပြင်ဆင်လိုက်ကြတယ်။ရင်ဆိုင်ဖို့လုပ်ပေမဲ့သူတို့ကဂျင်စာစီထဲကထွက်ဖို့လှုပ်ထားတာကြောင့်ထွက်ပြေးရင်းနဲ့တိုက်ခိုက်နေခဲ့တယ်အဲ့လိုတိုက်ခိုက်နေရင်းနဲ့အီနူမာခီကဒဏ်ရာရရှိခဲ့ပြီးဆက်မပြေးနိုင်တော့တဲ့အချိန်မှာတော့ဖူရှိကရိုလည်းဟာနာမီကိုရင်ဆိုင်ဖို့ပြင်လိုက်တယ်။အဲ့ချိန်မှာမာကီနောက်ကရောက်လာပြီးအလစ်ဝင်ရောက်တိုက်ခိုက်တာဒါဆိုသွားပေမဲ့ဂျင်စာကောင်ကဘာမှမဖြစ်ဘူးဖူရှိကရိုလည်းဝင်ရောက်တိုက်ခိုက်ခဲ့ပြီးမာကီကအထူးစင်ဂျင်စာလက်နက်နဲ့ပါတိုက်ခိုက်လိုက်တော့ဟာနာမီလည်းအဝေးကြီးကိုလွင့်ထွက်သွားတယ်။အောက်မှာထပ်တိုက်ခိုက်ကြတော့ဖူရှိကရိုတို့ခံလိုက်ရကဟာနာမီရဲ့ဂျင်စာအစွမ်းကြောင့်ဖူရှိကရိုကဂျင်စာအစွမ်းကိုမသုံးနိုင်ပဲဖြစ်နေခဲ့ပြီးမာကီကိုလည်းဖမ်းဆီးနိုင်ခဲ့တယ်။သူတို့တစ်ယောက်လုံးတေပြီလို့ထင်တဲ့အချိန်မှာအပေါ်ကနေတိုးတိုနဲ့အီတာတိုရီကရောက်လာပြီးဖူရှိကရိုနဲ့မာကီကိုကယ်တင်ခဲ့တယ်။မိုမိုကတော့ထိုကင်းနဲ့ခါမိုကိုခေါ်ထုတ်သွားတယ်။အဲနောက်မှာတော့ဟာနာမီနဲ့အီတာတိုရီတို့တိုက်ခိုက်ကြတယ်။တိုးတိုကအီတာတိုရီကိုဂျင်စာအစွမ်းအသုံးပြုနည်းကိုပြောပြပြီးဂျင်စာအစွမ်းကိုအောင်မြင်အောင်လုပ်နိုင်မှသူဝင်ကူမယ်လို့ပြောတယ်။ဤသာတို့လည်းဂျင်စာအစွမ်းကိုတုံးလိုက်နိုင်ပြီးအောင်မြင်သွားတဲ့အချိန်မှာတော့တိုးတိုလည်းဟာနာမီကိုစုံကြီးဝိုင်းလောင်းတော့တယ်။ဟာနာမီကခံနေရလို့တင်းလာတဲ့အချိန်မှာတော့တိုးတိုလည်းသူ့ရဲ့ဂျင်စာအစွမ်းကိုတုံးဖို့ပြင်တော့တယ်။တိုးတိုရဲ့ဂျင်စာအစွမ်းကတော့နေရပြောင်းလဲနိုင်တာဖြစ်ပြီးအဲအစွမ်းနဲ့ပဲဤသာတို့ရဲ့နေရချင်းခဏခဏလဲကကွန်ဘိုနဲ့တိုက်ခိုက်တာကြောင့်ဟာနာမီလည်းတော်တော်လေးခံနေရတယ်။အဲ့ဒါအပြင်ဤသာတို့ရီလည်းသူ့ရဲ့ဂျင်စာအစွမ်း Black Flash ကို၄ခါဇက်တိုက်တောင်းဖုတ်သွင်းနိုင်ခဲ့တယ်။ဤသာတူရီနဲ့တိုးတိုတို့ရဲ့တိုက်ခိုက်မှုကြောင့်တေကာနီဖြစ်သွားတဲ့ဟာနာမီလည်းနေပဲချက်တင်ခြင်းအစွမ်းကိုတုံးဖို့ပြင်လိုက်တယ်။အဲ့ချိန်မှာပဲဂူချိုကအခကွဲဂျင်စာကိုဖျက်ဆီးနိုင်ခဲ့ပြီးမော်ဆီယာတရက်ကိုအရင်ဖမ်းလိုက်ကအဲနောက်မှာတော့သူ့ရဲ့ဂျင်စာအစွမ်းနဲ့ဟာနာမီစီကိုလှမ်းပစ်လိုက်တယ်။ဂိုချိုရဲ့ဂျင်စာအစွမ်းကြောင့်မြေကြီးလဲအကြောင်းရာကြီးတွေဖြစ်ကုန်ကဟာနာမီလဲထွက်ပြေးသွားခဲ့တယ်။နောက်တစ်ခါမှာတော့ဂိုချိုရဲ့အစွမ်းထိသွားတာကြောင့်ဟာနာမီလဲဒဏ်ရာရရှိခဲ့ကမြေရောက်ကနေထွက်လာခဲ့ပြီးမာဟီတိုကတော့တွဲခုသွားခဲ့တယ်။သူတို့ရဲ့အထူးကပလန်ကတော့ဂျူဂျူဆုကျောင်းမှာရှိတဲ့စကူနာရဲ့လက်ချောင်းလေးကိုယူနိုင်ဖို့ဖြစ်ပြီးမာဟီတိုကလက်ချောင်းလေးကိုဝင်ခိုးနေတော့ဂိုချိုတို့တတိမထမိအောင်ဟာနာမီတို့ကအယုံလွှဲထားတာပဲဖြစ်တယ်။ဂိုချိုနဲ့တခြားဆရာတွေလဲဖမ်းမိထားတဲ့မော်ဆရာကိုစစ်ဆေးမေးမြန်းတော့ဒူတယောက်ရဲ့သဘောတူညီချက်နဲ့လုတာလို့ပြောတာကလွယ်ချင်းဘာတည်းမှမရတာကြောင့်ဂျင်စာပစ္စည်းတွေပျောက်ဆုံးသွားတာကိုလှုပ်ဝက်ထားဖို့ဆုံးဖြတ်လိုက်ကြကကျောင်းပွဲတော်ကိုပါဖျက်သိမ်းမှုပြောတဲ့အချိန်မှာတော့ဂူချူကကျောင်းပွဲတော်ကိစ္စကိုကျောင်းသားတွေပဲဆုံးဖြတ်တဲ့နယ်လို့ပြောတယ်။အဲ့ဒါနဲ့သူတို့လည်းကျောင်းသားတွေကိုမီးတော့ဆက်လုပ်မယ်ပြောတာကြောင့်မဲနိုင်ပြီးဘာကိုပြိုင်ကြမလဲဆိုပြီးဆုံးဖြတ်ကြတယ်။မဲရလက်ကဘေ့စ်ဘောဆုပ်ဖို့ဖြစ်လို့သူတို့လည်းမဲရလက်တိုင်းဘေ့စ်ဘောကစားကြတာ။တိုကျိုတင်ဘက်ကအနိုင်ရရှိသွားခဲ့ပြီးအပီဆိုဒ21လည်းပြီးဆုံးသွားခဲ့တယ်။အစွန်းကြီးရှုပေးခဲ့ကြတဲ့အတွက်တငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။